ဟုတ်ကဲ့ကျွန်တော်ရဲ့ဒီ cinematic video ကိုစောင့်နေချင်ပြတဲ့အားလုံးကျေးဇူးပါတယ်ဒီ video လေးကကျွန်တော်အရင်တစ်ပတ်ကကလောသွားတော့အောင်ရိုက်ခဲ့တဲ့ cinematic short cut နေပါတော့ဒီဆိုင်ကကျွန်တော် sponsor ထဲလို့ကျွန်တော်လုပ်တာမဟုတ်ပါဘူးဒါကျွန်တော်ကဘာကို feel လာလို့လုပ်တာပါတော့ပြီးတော့ဒီဆိုင်ကအကူကြီးရတယ်ကျွန်တော်တို့အရင်တော့ကောင်းတယ်ကျွန်တော်ကလောမှာညပိုင်းဘယ်ဆိုင်သွားစားလဲမသိဘူးပါတော့ရောက်ချာချာဖြစ်နေချိန်မှာသူဆိုင်တွေ့တော့ကျွန်တော်ဝင်စားတယ်ဈေးလည်းအရင်တက်တာတယ်ပြီးတော့စားလို့တော့လည်းအရင်ကောင်းတယ်အားကြောင့်ကျွန်တော် sharing လုပ်ပြရဖြစ်ပါတယ်အဲ့တော့ကလောရောက်ဖြစ်မှဆိုလို့ရှိရင်ဒီ master code share ကြီးပါနော်ဒီကိုကြီးစီမှာသစားကြပါအဲ့တော့ဒီ video နဲ့ပတ်သက်ပြီးတော့ကျွန်တော်မေးမဲ့မေးခွန်းလေးတွေပါနော်ကျွန်တော်နည်းနည်းလေးကြိုပြီးတော့ဖြေပေးပါမယ်ပထမတစ်ရပါလဲဆိုတော့ဒီ video ဘာကင်မရာရိုက်ခဲ့တာလဲပါနော်ကျွန်တော်ခဲ့တဲ့ကင်မရာက Sony A7 III ပါတော့ဆက်ကျွန်တော်အခုရိုက်နေတာဖြစ်ပါတယ် balance တော့ဟာလဲဆိုရင်တော့ Tamron 2875 f/2.8 lens ကိုသုံးထားဖြစ်ပါတယ်နောက်ပြီးတော့ bezel stabilizer သုံးလဲဆိုရင်တော့ကျွန်တော်ရဲ့ LED တွေပဲသုံးတာဖြစ်ပါတယ် stabilizer မပါပါဘူးပြီးတော့ဘာ software နဲ့ edit လုပ်လဲဆိုရင်တော့ Final Cut Pro X Final Cut Pro 10ပေါ့နော်အဲ့ဒါနဲ့ edit လုပ်ထားဖြစ်ပါတယ်အဲ့တော့ share menu နဲ့ပတ်သက်ပြီး mention လဲဆိုလို့ရှိရင်လည်း comment တောင်းပြီး mention လို့ရပါတယ်ကြိုက်လို့ရှိရင်လည်း like လုပ်ပြီးတော့ video လေးကို share လုပ်ရပါတယ်ဒီလိုမျိုး video ကိုလည်းကျွန်တော်တို့ commercial sense video တွေသုံးချင်လဲဆိုလို့ရှိရင်လည်းကျွန်တော်အလုံးအချက်နဲ့ဆိုရင်ကျွန်တော်ရဲ့ message box တို့မဟုတ်ကျွန်တော်ရဲ့ email address မေးပို့လိုက်ပါတယ်ဒီ video သုံးနေကြည့်ပေးတော့လည်းအားလုံးကြည့်တင်ပါတယ်နောက် video မှာကျွန်တော်ချောင်းသာသွားခဲ့တဲ့ vlog နဲ့ကျွန်တော်ပြန်တွေ့ကြပါမယ်ဘိုင်ဘိုင်